ကချင်လလရဲ့အဖွဲ့အကင်ကိုပညာရေးဌာနရဲ့အထက်တန်းဆောင်မွန်းပွဲမှာကျောင်းသူကျောင်းသား87ရာခိုင်နှုန်းအထက်အောင်မြင်ပါတယ်။ဒီကျောင်းသူကျောင်းသားတွေအထက်တန်းအောင်မြင်ပြီးတဲ့နောက်ပညာရေးဆက်ပြီးလေ့လာသင်ယူဖို့အတွက် KI ကိုပညာရေးဌာနလက်အောက်မှာဘလို့ကျောင်းတွေရှိပါသလဲ။ KI ကအစမြင့်ပညာသင်ကြားရေးနဲ့ပတ်သက်ပြီးဘလို့စစ်ဆင်ထားပါသလဲ။နူနူကတက်ဆက်ပေးပါမယ်။ဂျွန်လ6ရက်နေ့ကထွက်လာတဲ့ KI ပညာရေးဌာနရဲ့2021-2022 ပညာသင်နှစ်မှာစာစစ်ဌာနကူနီယာနဲ့ကျောင်းသူကျောင်းသား2192ယောက်ဖြည့်စုရာစုစုပေါင်း1680ယောက်အောင်မြင်တာဖြစ်တယ်လို့ဇွန်လ6ရက်နေ့မှာ KIO ပညာရေးဌာနကနေထုတ်ပြန်လိုက်ပါတယ်1680ယောက်နဲ့သူတို့ရဲ့ပညာရေးခွင့်လမ်းကတော့မဂျန်ကောလိပ်ရှိတယ်မဂျန်မှာဆရာတက်တင်တက်သူရှိတယ်အဲ့ဒီမှာတက်လို့ရပါတယ်နောက်ပြီးတော့ကျွန်တော်တို့ဒီစာမရှိတဲ့ဆေးကျောင်းတက်လို့ရတယ်နောက်ပြီးတော့ဒီစိုက်ပြိုးမွေးညွေကျောင်းလည်းရှိတယ်မှလည်းတက်လို့ရတယ်ကျွန်တော်တို့အုပ်ချုပ်ရေးမှုတန်းနဲ့တက်လို့ရတယ်ကျွန်တော်တို့ KO ဘုတ်တန်းကျောင်းလည်းတက်လို့ရတယ် higher တွေတက်ဖို့ကျောင်းတွေပေါ့နောက်ပြီးတော့ major မှာလည်း IELTS ကျောင်းရှိတယ် Law Academy ကျောင်းရှိတယ် KO ပညာရေးဌာနလက်အောက်မှာအခြေခံပညာသင်ကျောင်းအစမြင့်ပညာသင်ကျောင်းတွေရှိတဲ့အပြင်ထူးချွန်တဲ့အပေါ်မူတည်ပြီးတချို့ကျောင်းသားတွေကိုနိုင်ငံတကာနဲ့ချိတ်ဆက်ပေးတာမျိုးတွေကြောင်းပညာသင်ကျောင်းခွင့်ဆက်ရရှိသွားသူတွေလည်းရှိတယ်လို့KIO ပညာရေးဌာနကတာဝန်ရှိသူကဆက်ပြောပါတယ် IEB program မှာဝင်ပြီးတော့တခြားဒီအဆင့်မြင့်ပညာတခြားနိုင်ငံခြားနိုင်ငံရခြားဒေသတွေမှာလည်းပညာရေးနဲ့ပတ်သက်ပြီးတော့ဆက်ပြီးတော့ပြည်သူတွေမှာ international တက်သူတွေမှာဝင်နေပြီးတော့ပညာရေးနဲ့ပတ်သက်ပြီးတော့ပညာဆက်လက်ရှိဖို့လည်းလုပ်ရရှိပါတယ် KIO ပညာရေးဌာနလက်အောက်မှာရှိတဲ့အထက်တန်းကျောင်းတွေကစမပွဲအောင်မြင်တဲ့ကျောင်းသူကျောင်းသားတွေက KIO ထိန်းချုပ်နေမြေမေဂျာယံမြို့နဲ့ဌာနချုပ်လိုက်စာမှာရှိတဲ့အစမြင့်ပညာသင်ကျောင်းတွေမှာကျောင်းဆက်သက်စီပူခွင့်ရှိတယ်လို့အတွင်းရေမွန်ရစ်နော်ထွေကပြောပါရယ်အထက်တန်းကျောင်းအောင်မြင်တဲ့ကျောင်းသားတွေကမေဂျာယံကောလိပ်မေဂျာယံအင်စတီကျူအော့အက်ဂျူကေးရှင်း IED အင်စတီကျူအော့လီဗရယ်အတ်စ်အန်ဆိုင်ယန့်မေဂျာယံဖက်ဒရယ်လောအကယ်ဒမီနဲ့တခြားတို့အစမြင့်ပညာသင်ကျောင်းတွေကို KIO ထိန်းချုပ်နေမြေအတွင်းမှာရှိတဲ့မေဂျာယံနဲ့လိုက်စာတို့မှာဖွင့်လစ်ထားပါရယ် KIO မှာဆယ်ကအောင်လာတဲ့ပလေးတွေအများတော်အဖြစ်တော့ဒီမကြီးအမရှိတဲ့ဆရာတက်တင်ကျောင်းမှာတက်ပြီးတော့လက်တွေ့ဒီဆရာကျောင်းဆရာလုပ်ငန်းတွေမှာဝင်နေတဲ့လူတွေအများစုဖြစ်ပါတယ်။လောကီဒီမီကျောင်းမှာတက်ရောက်နေတဲ့လူတွေရောဒီနိုင်ငံတွင်းမှာရှိတဲ့တခြား ethnic group တွေမှာလည်းစာဝန်ထမ်းဆောင်နေတဲ့လူတွေရှိပါတယ်။ KIO ပညာရေးဌာနမှာလက်ရှိနိုင်ငံရဲ့အခြေအနေအပြင်တိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့တစ်ဖွဲ့ဖြစ်တဲ့အတွက်နိုင်ငံရေးစစ်ရေးအခြေအနေတွေကြောင့်အခက်အခဲတွေရှိနေပေမဲ့ကချင်ပြည်သူတွေအားလုံးပညာသင်ခွင့်ရရှိနိုင်ဖို့အတွက်ဆက်လက်လှုံ့ဆော်သွားမယ်လို့မရီနိုထွေကပြောပါရယ်။